ခေါက်တစ်ခါလောက်တော့ရောက်လာခဲ့ကြပါအေးများတဲ့မြစ်ပြင်ကျင်နဲ့စိတ်လန်းတဲ့တော်ရန်လေးလည်းမြင်တွေ့ရစီမှာတစ်ခေါက်တစ်ခါရောက်လာကျူနေမှာအေးရောဝရီသားလေးကျွန်တော်ဖော်၍အပြုံးနဲ့အယောင်လန်းခဲ့ဖို့ဖိတ်ခေါ်ခြင်းရဲ့ဗျာအေးရောဝရီမြဝချုံမောတစ်ခေါက်တစ်ခါလောက်တော့ရောက်လာခဲ့ကြပါအေးများတဲ့မြစ်ပြင်ကျင်နဲ့စိတ်လန်းတဲ့တော်ရန်လေးလည်းမြင်တွေ့ရစီမှာတစ်ခေါက်တစ်ခါရောက်လာကျူနေမှာအေးရောဝရီသားလေးကျွန်တော်ဖော်၍အပြုံးနဲ့အယောင်လန်းခဲ့ဖို့ဖိတ်ခေါ်ခြင်းရဲ့ဗျာရွှေဧည့်သည်ရောက်လာတဲ့အခါဖျားပထိုးစီရီများလေးလိုက်လို့ကိုအောင်မရောက်လာခဲ့ပါကျူနေမှာတိုင်းရဲ့ချက်တရေဆောင်မြေရိုးကြီးလည်းမြင်တွေ့ရစေမှာတစ်ခေါက်တစ်ခါရောက်လာတော့အယူခံဖိတ်ခေါ်တဲ့နော်ရွာသူအပြူညိုးလေးတွေတကယ်လာနေလို့နော်စိတ်တော်မူမြတ်တော်ယူသားတဲ့အရာသားလေးပါကျူသားလို့လူတိုင်းဖြစ်တာနော်ယူယူသားသားအရာသားလေးပါကျူကျူသားသားအရာသားလေးပါယူယူသားသားအရာသားလေးပါကျူကျူသားသားအရာသားလေးပါယူသားကျူသားတဲ့အရာသားလေးရှိရမည်အလေလာခဲ့ပါဖော်၍အပြုံးနဲ့အယောင်လန်းခဲ့ဖို့ဖိတ်ခေါ်သည်ရဲ့ဗျာအေးရောဝရီမြဝချုံမောတစ်ခေါက်တစ်ခါလောက်တော့ရောက်လာခဲ့ကြပါအေးများတဲ့မြစ်ပြင်ကျင်နဲ့စိတ်လန်းတဲ့တော်ရန်လေးလည်းမြင်တွေ့ရစီမှာတစ်ခေါက်တစ်ခါရောက်လာကျူနေမှာအေးရောဝရီသားလေးကျွန်တော်ဖော်၍အပြုံးနဲ့အယောင်လန်းခဲ့ဖို့ဖိတ်ခေါ်ခြင်းရဲ့ဗျာရွှေဧည့်သည်ရောက်လာတဲ့အခါဖျားပထိုးစီရီများလေးလိုက်လို့ကိုအောင်မရောက်လာခဲ့ပါကျူနေမှာတိုင်းရဲ့ချက်တရေဆောင်မြေရိုးကြီးလည်းမြင်တွေ့ရစီမှာတစ်ခေါက်တစ်ခါရောက်လာတော့အယူခံဖိတ်ခေါ်တဲ့နော်ရွာသူအပြူညိုးလေးတွေတကယ်လာနေလို့နော်စိတ်ထားမူမြတ်တော်ယူသားတဲ့အရာသားလေးပါကျူသားလို့လူတိုင်းဖြစ်တာနော်ယူယူသားသားအရာသားလေးပါကျူကျူသားသားအရာသားလေးပါယူယူသားသားအရာသားလေးပါကျူကျူသားသားအရာသားလေးပါယူသားကျူသားတဲ့အရာသားလေးရှိရမည်အလေလာခဲ့ပါဖော်၍အပြုံးနဲ့အယောင်လန်းခဲ့ဖို့ဖိတ်ခေါ်သည်ရဲ့ဗျာ